后区呀，靠左一点。靠左一点，靠左一点，在哪里？哦。ကျွန်တော်တို့ပတ်စံလေးရောနောက်ပြီးတော့ဖုံးဝငါးသိန်းကျော်ဖုံးတစ်လုံးကျွန်တော်နှစ်ယောက်တက်တော့ဆော့ဖို့အတွက်ကုမိုးထက်ကတက်ဆောင်ပေးတာဖြစ်ပါတယ်ငွေ6သိန်းခွဲပဲကုန်တယ်ကျွန်တော်လူနှစ်ယောက်ရဲ့အပြုံးနဲ့ပီတိကိုကျွန်တော်မြင်ရပျော်ရကျွန်တော်ဒီဖုံးလေးကိုတက်ချင်နေကြတဲ့ဘလုံးစောင့်ရသွားပါမယ်လို့ဂရီပေးရပါတယ်好主意啊，好主意。好主意，好主意，在哪里？附近吧。没事。哎，公爷嘛，好嘛，兄弟。没干。没干。哈哈哈哈哈哈。好了，来，就该他们了。张姐，哎，这个 A B 三的，哪个 A 呢？哎，看到没？哦，哈哈，大爷，好嘛，不赞成，不赞成，啊，这么忙不下来吧？啊？ကိုဒီဒါရဲအတွက်နန်ဒီနိနေတော့မသိဘူး။ဒါဘုရင်လျောက်ဒီလေးကဒီလေးနာမည်ကမူထလို့ပဲ။ဘုရင်ကဒါဒီကိုအစီအစဉ်မလေးရကြည့်ရကြည့်ရတဲ့အချိန်မှာစိတ်မကောင်းဖြစ်တယ်ဒီကိုပြောရတဲ့ဒါလေးကိုစိတ်မကောင်းဖြစ်တော့ကျွန်တော်သူနဲ့ကျွန်တော်လည်းမအမှတ်တရတူရှိတယ်ကျွန်တော်မမတ်မီကျွန်တော်ညီကျွန်တော်မန်နေဂျာပါပဲကျွန်တော်မန်နေဂျာကျွန်တော်ကိုကြီးရဲ့ဒီတက်တော်လေးတွေကလူကြမ်းနှစ်ယောက်တည်းရည်ရတယ်တဲ့ဆိုပြီးတော့အာကျွန်တော်ဒီတိုင်းလေးပဲတမကရှန်ကကြည့်လိုက်တယ်အပြုံးမအခုတို့ MC ကအင်တာဗျူးလေးကိုကြည့်တော့အော်အဲ့ဒီတည်းကအဲ့ဒီဖြူဖွေးကကျွန်တော်သူနဲ့မခင်ဘူးဒါပေမဲ့သူနဲ့ကျွန်တော်เนี่ยတစ်ခါစုံမှုတယ်ကျန်ခဲ့တဲ့ခုနှစ်နှစ်လောက်ကသူအဲ့ဒီကရှူတင်တစ်ခုမှသူ့ကိုတွေ့ဘူးတယ်ဗောနော်သူတို့ကလည်းဒီတက်တော်လေးတွေစော့တာသူတို့မှာဖုန်းမရှိဘူးတဲ့အဲ့ဒီသူတို့ကတန်လင်းကမမျိုးလားမသိအဲ့ဒီဖုန်းအဲ့ဒီမှာဖုန်းရှူတယ်မှာစုံပြီဆိုရင်တို့ကတောင်းတောင်းပြီးနှားပြီးတော့မှတို့အင်တာဗျူးအဲ့ဒီတက်တော်လေးရအဲ့ချိန်မှာစိတ်မကောင်းဖြစ်လာ။ဒါဆိုတော့တို့ဆိုရင်ဒီတက်တော်ကိစ္စခဏမေးလိုက်အောင်တရုတ်ဆောင်နေလीเนาะတို့မှာအလုပ်ဆိုတာရှိတယ်။တရုတ်ဆောင်မှာထားပါတော့ဘာဖြစ်ဖြစ်ဒီခေတ်မှာကလေးလူကြီးအကုန်ဖုန်းနဲ့ဖုန်းပဲအလုပ်လုပ်နေကြတာဖုန်းနဲ့ပဲအလုပ်လုပ်ရဒီဖုန်းဒီအလုပ်လုပ်နေတဲ့လူတွေကဒီဖုန်းလေးမရှိဘူးစိတ်မကောင်းဖြစ်ပြီးတော့ဩအေးငါဒါလေးဝယ်ပေးခြင်းနဲ့ဆိုပြီးတော့တို့ဝယ်ပေးပြစ်သွားတာပေါ့။လက်ဆောင်ပေးတာပါလူတာမဟုတ်ပါဘူး။5,600 နဲ့အဲ့ဒီဖုန်းလေးတစ်လုံးကျွန်တော်ဝယ်ပေးလက်ဆောင်ပေးလိုက်တယ်ပြီးတော့သူတို့ခုလာတဲ့အတွက်လမ်းစီလေးပုံမျိုးရအောင်အဲတယောက်ဟို5,000ပေါ့နော်ကျွန်တော်တသိန်းပြန်ပြီးတော့မှထပ်ပြီးတော့မှအကိုတို့ကုညီလိုက်တယ်ပေါ့ဟုတ်မသိနက်ပြီးရောက်နေလို့ပဲအရင်ပြောတယ်ဟိုကဘယ်ရောက်နေလဲကျွန်တော်တို့ဘူတော်ရော7 3လုံး7 3လုံးဘာကိုရောက်နေပါလဲကို2နာရီလောက်ကတည်းကစပြီးတော့အိတ်မပြောဘူးစိုက်ကူတွေဝင်းနေတောက်လျှောက်ကြီးပေါ့စိုက်ကူတွေဝင်းဆပ်ပလိုက်ဆိုတော့ဘဝမှာဘာမှမသိဘူးကျွန်တော်တို့ပတ်စံလေးရောနောက်ပြီးတော့ဖုံးဝ5သိန်းကျော်ဖုံးတစ်လုံးကျွန်တော်နှစ်ယောက်တက်တော့ဆော့ဖို့တွေ့ဟိုနေကကုမိုးထက်ကလက်ဆောင်ပေးတာဖြစ်ပါတယ်အရင်ပြောပါတယ်အဲကျွန်တော်ကုမိုးထက်ကကျွန်တော်တို့လက်ဆောင်လေးပေးတော့ကျွန်တော်ဘာမှမသိသေးမထင်ထားဘူးဗျဟိုဒီသူတို့နှစ်ယောက်ကိုအတန်ရှင်ယူရဲ့ပုံစံမျိုးဖြစ်မှာအရင်ကြောက်တယ်အဲ့တော့ကျွန်တော်ဘာမှမပါဘူးလို့တောင်ပြောတာဒါပေမဲ့အားလုံးကမှဒီနေရာလေးကလည်းဝင်လိုက်ပါဆိုရဲအားမျိုးမှာဘာလို့ဒီခေတ်မှာဟုတ်တယ်လေဒါကျွန်တော်ဆဲတဲ့လူတွေပြောတဲ့လူတွေအပြစ်မပြောတချို့ကနည်းနည်းလူတွေအများကြီးပြန်လို့ကျင်တာအဲ့ဒီအလူနဲ့ပတ်သက်ပြီးတော့အဲ့လိုလူတွေများတဲ့အတွက်မပါချင်ဘူးဒါပေမဲ့အခုဒီနေ့ပြရချင်းကဘုရုနှစ်ယောက်ဒီဘုံလေးနဲ့ဖိုက်တက်တော့ရေးဆက်ရိုက်ပါဘုရုကနာပြောတဲ့အလုံးဆက်တွေကိုဆက်လုပ်ပါတကယ်လို့မှညီလေးကဘုရုနှစ်ယောက်တစ်လုံးပဲဝယ်ပေးနိုင်တယ်တကယ်လို့များညီလေးနောက်တစ်လုံးဝယ်ပေးနိုင်တယ်ဆိုရင်လည်းဆက်သွင်းမယ်ဒီနေ့မှစင်ကတ်မရှိဘူးညီလေးဘုံနံပါတ်ပေးမယ်ဘုရုညီလေးကိုအဲဘုရုဖုန်းစင်ကတ်ထိပ်ပါညီလေးကိုလမ်းဆက်တော့ကိုမိုးတော့ကပေးလိုက်တဲ့ surprise ကတော့ဘဝမှာဘာတိုင်းမှလဲလို့မရတဲ့ဘာပြောမှဆိုလို့ရှိရင်တော့ပန်းတော်မှာညှို့ပါတော့ရှင်တသိမ်းရသေးရပဲကိုကဒါဖုံးလေးဖြစ်နေဖုံးက5သိန်းကျော်တန်းဆိုတော့သူကိုင်းနေမကောင်းကိုကိုင်းနေမကောင်းအဲ့ဒါကြောင့်မနှစ်ယောက်တူတူတိုင်ပြဆွေးနေလိုက်တယ်ဒီဖုံးလေးကိုငါတို့ဒီတက်တော့ရိုက်ဖို့လဲတက်တက်အေးငါ့ကိုလက်ဆောင်ပေးရတဲ့ဖုံးကြတော့ငါတို့ဒုကိစ္စဖုံးတက်တက်ဖုံးကိုကြည့်ရတဲ့အချိန်မှာမျက်ရည်တော့ဝိုင်းသွားတယ်ဘာဖြစ်မဲ့ကိုယ်တော်မှာအဲ့လိုမျိုးဘသူမှဘသူဘသူကိုမှတက်တော့တွေပောက်သွားတာမှပိတ်သက်တွေတော့မိတ်ဆက်တဲ့ပိတ်သက်တွေတော့အများကြီးတော့ရှိတယ်ဘာမှမတော့မသိဘူးလေသူကဖုံးဝယ်ပေးရဆိုတော့တော်တော်ကြီးတော့ဝမ်းသာပါပါတကယ်တော့ဝမ်းသာတယ်။
ဆက်ဆက်ပြီးတော့တွေ့တော်တယ်ကျွန်တော်နှစ်ယောက်ကြိုးစားသွားမှာလေလက်တွဲသွားမယ်လက်တွဲသွားမယ်နောက်ပြီးမီဒီယာနေတဲ့ကျွန်တော်လက်တွဲမယ်အဲ့လိုမျိုးဂရီတော့ကျွန်တော်ပေးရတယ်ပုံလေးရတော့အရှိမလဲဆက်သွားလို့ရပြီကိုဆော့ကျင်တာလဲဆော့လို့ရပါပြီနှစ်ယောက်အတူတူအားရချင်အားလို့ကိုအောင်းအောင်ဆော့လို့ရပါတယ်အရင်ပျော်သွားတာသူတို့ပျော်တာကြည့်တော့ပျော်တာပေါ့နော်ပြီးတော့အဲ့လိုသူတို့ဒီတက်ပို့ပြီးတော့မှကတော့ကျွန်တော်စကားမရတောင်းမှမှထမင်းစားလက်မှတ်လေးရစေချင်ပါအဲ့လိုတကယ်ဟိုဒီတက်တော်လေးကိုသူတို့ဆော့နေရာဒီတက်ပို့ပြီးတော့မှနေရာလေးတစ်ခုရတွင်းတွင်းကြည်လေးအလုတ်ကလေးတွေရလာပါစေဒီဖုန်းလေးနဲ့တို့အလုတ်လုတ်ပြီးတော့တို့အလုတ်ကလေးတွေအဆင်ပြေပါစေအဲ့လိုဖြစ်ရမယ်ဆိုပို့ပြော်တာပါအခုတို့ပြေးလိုက်တဲ့အချိန်မှာတော့တို့ပျော်သွားတဲ့ညနာလေးတွေအမူအရာလေးကြီးကျွန်တော်လည်းပျော်ရပါတယ်ချိန်နေရမှာဟုတ်ဖုန်းနာဝယ်ပြီးတော့တက်တော်တယ်မဖွင့်တယ်သူဘလို့လို့လို့ရမှာတက်တော်တယ်အများကြီးဆော့ဘူးလေစေကူးညင်တာလေအခုကျွန်တော်တို့ဖြတ်သွားခဲ့ရင်ကျွန်တော်ရှိရကျွန်တော်လည်းဘူလူကြောတွေအများကြီးရှိပါတယ်ဟာအဲ့လူချမ်းတွေအားလုံးလည်းအလိုလိုအောင်ပဲအားလုံးလည်းအဆင်ပြေရမယ်ငါအဲ့လိုလေးပေါ့ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကတော့အဲ့ဒါဘာမှရောက်လို့မရှိပါဘူးเนาะအဲ့အဲ့တော့မှယုံသေးချင်ပါတယ်ဟုတ်တယ်အဲ့လိုအဆင်ပြေပါစေကိုကြီးတို့နေအောင်เนาะအများကြီးတော့မှပြီးတော့ဟိုတလက်စားရဲ့ဟိုသူတို့နှစ်ယောက်ကြောင်းကိုကျွန်တော်ခကနနဘာမှမသိပါဘူးသူတို့ကောင်းချင်းဆိုချင်းကိုကျွန်တော်ဘာမှမသိပါဘူးဒီကူသူတို့အင်တာဗျူးလေးတစ်ခုနဲ့ပဲကျွန်တော်ဒီဖုန်းလေးကိုလက်ဆောင်ဝယ်ပေးခဲ့ရပါလူလည်းလို့ကျွန်တော်မပြောပါဘူးလက်ဆောင်ဝယ်ပေးရပါကျောင်းနိုင်ငံမှာနှစ်မျိုးပဲရှိတယ်အရန်ချမ်းသာတဲ့သူရယ်အရန်ဆင်းရဲတဲ့သူနှစ်မျိုးပဲရှိတယ်ချမ်းသာတဲ့လူတွေအများကြီးမှချမ်းသာချင်ဆင်းရဲလူတွေအများကြီးဆင်းရဲသူတို့ဝယ်ပေးလိုက်တာဆို6သိန်းခွဲဖို့ပေါ့6သိန်း6000ဖို့ကျွန်တော်အဲ့လောက်ချမ်းကျွန်တော်လက်ထဲမှာအဲ့လောက်ချင်းအများကြီးပုံနေလို့မဟုတ်ဘူးဒီပတ်စံကျွန်တော်အခြားသုံးမှုမရှိဘူးအဲ့တော့ကျွန်တော်ပုံနေတဲ့ပတ်စံလေးကသူတို့တို့ကဒီဖုန်းလေးဝယ်ပြီးသူတို့အလုပ်ပြစ်သွားရင်သူတို့အဆင်ပြေသွားရင်ဆိုတဲ့အတွေ့လေးကျွန်တော်မှရှိရဲအဲ့ဒါလေးဖြစ်သွားရင်ကျွန်တော်ကျေနပ်တယ်အဲကိုမိုးတဲ့ဖုန်းကြည့်ပါရင်အသက်ရှိပါလေအောင်မြင်မြန်လမ်းကြောင်းပေါ်မှာဒီတဲ့ဘက်ကပိုအောင်မြင်ပါစေပြီးတော့ဆိုနေတဲ့တချင်းလေဒီတဲ့ဘက်ကကဘာကျော်အောင်နိုင်ပါလေကျွန်တော်တို့ကူညီပေးတဲ့အတွက်လည်းဒီတဲ့ဘက်ကဖုန်းတကုန်းနဲ့အသက်အရာကျော်ရှိပါစေလုပ်ငန်းအကန့်အကန့်အဆင်ပြေပါစေလို့ဆုတောင်းပေးတယ်ဆုတောင်းပေးတယ် MC ကပုံဝင်ထုံးနိုင်အောင်ကျေးဇူးများကြီးတင်ပါတယ်အဲ့ဒါကျွန်တော်ကားမှာဖုန်းဆက်တဲ့အတွက်တကယ်ကျွန်တော်မသိဘူးကိုဖုန်းဆက်တဲ့ကိုဝင်းနဲ့ကိုဝင်းနဲ့နဲ့ညီကပေါင်းတဲ့တငငချင်းအားလုံးနဲ့ကျေးဇူးများကြီးတင်ပါတယ်ဗျာ။ And now ဒီဖုန်းလေးဖြစ်ပါတယ်။ဖုန်းလေးဖြစ်ပါတယ်။ဖုန်းလေးကတော့၅သိန်းကျော်တော့တန်ပါတယ်။ကျွန်တော်တို့ညီကနှစ်ယောက်တက်တော့ရိုက်ဖို့တွေတက်တော့တန်းချောင်းပေါ်မှာညှစ်တင်ပေးရတာပါ။ဒါပေမဲ့တင်ပေးတဲ့စင်နာမြစ်တာတရားကိုကျွန်တော်မစော်ကားပါဘူး။ဖုန်းလေးကကျွန်တော်တို့ဒီဖုန်းလေးကိုတက်ချင်တဲ့ကာလပတ်လုံးစောင့်ရှောက်သွားပါမယ်လို့ဂရီပေးရပါတယ်ဗျာ။အေးအာကမ်းမရှိဘူးလေဘာအတိတ်ကြီးဖုန်းလေးကမ်းမရှိပါဘူးဗျာအားမဟုတ်နဲ့ဟိုကတည်းကဟုတ်ကဲ့ပါဟုတ်ကဲ့ပြောပါရဗျာအရင်ပြောတယ်ပြောပီတီတက်ဖြစ်ပါတယ်အဝရချက်ပြလိုက်ပါဦးအာယုံကြည်နေပါ